ခတ်တော့လေခတ်တာလားအချစ်ဆိုတာမျိုးကခန္ဓာကိုယ်ပူလောင်စေတဲ့ရာဂမီတွေနဲ့ဘလုံးမပတ်သက်ကြောင်းအချစ်ကိုတလေးတစားတမိုးထားသူတချို့တလေကပဲသိနိုင်တတ်ကြတာလေထိုးထိုးသောရတ်တို့အချင်းသူသည်အတိတ်ခံဤငြိမ့်သက်ခြင်းမျိုးဖြင့်ရောက်လာခဲ့သည်အညစ်အကြေးသုံးပါးဖြင့်စီပင်သောလောကကသူ့အားစီကြုံနေသည်သူသည်အမောင်ကိုနှိမ့်သက်သူမဟုတ်သို့သောကကဗာမအစီအပွားရိမ့်မဲများကသူ့ရုပ်နှင့်ခန္ဓာကိုယ်မောင်စေတော်မူအကျဉ်သူသည်အပယ်လေးပါးကိုလိမ္မာသောညာကျန်သူမြေကိုခြေချနေသောညာအကျဉ်သူသည်နောက်ဆုံးလိမ့်မည်မဟုတ်အဆုံးမရှိသောရေမြေကိုအစိုးရတော်မူသောမင်းဖြစ်နေပါစေအကျဉ်သူသည်တင်တလာစင်းသောမေတ္တာတော်ဖြင့်အနိုင်ယူပါလိမ့်မည်အခါတပါဝဲလူတို့သည်ကြီးကြီးတအောင်ကြွယ်ဝသွားခဲ့၏အခါတပါဝဲလူတို့သည်စုံစုံမြုပ်အောင်ဆင်းရဲသွားခဲ့၏အခါတပါဝဲအကျဉ်သူသည်မိမိကိုယ်ကိုအုပ်ခဲ့တဲ့အဖြစ်ဖန်တီးခဲ့၏အခါတပါဝဲမိမိကိုယ်ကိုအယောင်ဖြစ်စေခဲ့၏အလင်းဖြစ်စေခဲ့၏စိတ်စောအဟုန်ဖြစ်စေခဲ့၏မိမိနှလုံးပုတ်ကိုထောက်ယူကာရုပ်တုနှင့်နေရစေပကြီးများတွင်ထဲ့သွင်းပူဇော်ခဲ့၏ထို့သောဖြင့်အခါတပါဝဲဆန္ဒဆောင်သည်အပိတက်ခဲ့တော်၏အခါတပါဝဲဝေလူရဒီကော့တွင်မင်းသမီးငယ်သည်နမလီမျော်ကိုတာကောင်းမျိုးတို့မြေတာတောက်ဝင်အချစ်ကြီးဖြစ်ခင်လေ၏သားကောင်းမျိုးသည်လိုအပ်သောအမှုတစ်ခုကိုပြုလုပ်နိုင်ပြီထိုအမှုကိုမင်းသမီးသည်မိမိတတ်ထက်မြတ်တမိုးထား၍ကာဝယ်လိမ့်မည်ထိုအမှုကြောင့်ပင်လက်ဥသူတို့၏ကွက်မြတ်ခြင်းကိုမင်းသမီးခံရလိမ့်မည်မင်းသမီးသည်ထိတ်လန့်ကြောက်ရွံ့ခြင်းအလင်းမရှိကကဘာများစွာတိုင်အောင်ထိုအမှုကိုလိုအပ်အပ်စွာဆောင်ထင်းသွားလိမ့်မည်တကယ်တော့အချစ်ဆိုတာခန္ဓာကိုယ်ပူလောင်စေတဲ့ရာဂမိတွေနဲ့လုံးလုံးပတ်သက်ကြောင်းပြီးတော့ကာကွယ်ပေးလိုမှုတစ်ခုသာဖြစ်ကြောင်းတောင်းလူတွေနဲ့များဆုံးတွေ့ခွင့်ရခဲ့လျင်